တော့ရွေးရာအနေနဲ့ဆိုလို့ရှိရင်တော့ဟိုကေးဧရိယာရှိတယ်။ဒီလူဆိုတော့တကွန်တိုင်းဟိုခုတ်တဲ့နေရာပြီးတော့မှဟိုစိုက်တဲ့နေရာရှိတယ်ပေါ့နော်။ပြီးတော့မှကျွန်တော်တို့ဒီပိုးပါဆက်ဆက်ကလေးကဒီအမျိုးလိုက်ဟိုပေးထားတဲ့အမွေပေးထားတဲ့မိတီရှိတယ်။တော်လေးရှိတယ်ပေါ့။အဲ့ဒါကတော့ကျွန်တော်တို့ဒီဂရနီမာတဲ့လူပေးလေးရှိတယ်ပေါ့နော်။ကျွန်တော်တို့ကေးအနေနဲ့ပြောမှဆိုလို့ရှိရင်တော့ကေးကကျွန်တော်တို့ဒီဂျွာရီစတဲ့လူပြောရင်ရွေးရတယ်လေရ။အဲ့ဒါကကျေးဇူးထူမယ်။ဟိုဒီကေးကေးပိုးကိုဆက်ထူမယ်။အဲ့ဒါအောင်မြင်လေဆိုလို့ရှိရင်ဒီဂျွာကိုစတဲ့တာပဲ။အဲ့ဆိုအဲ့နေရာတွေကကျွန်တော်တို့ဂျွာကိုမြည်အနေနဲ့တတ်မှတ်ထားပြီးသား။ဆိုတော့အဲ့ဒါရွေးရတယ်လေအနေနဲ့စီမံထားတဲ့ဟာတွေရှိတယ်။ဒီယုတ်ကြီးရဒီကေးလိုက်ဆိုလို့ရှိရင်ဒီတောင်ရံနေမှာကျွန်တော်တို့ကေးနဲ့ကေဆူကိုစိုက်ပြီးတော့မှကျွန်တော်တို့လက်မီကိုစီမံခောက်ခွဲပြီးတော့မှစိုက်ပြီးလက်ရှိတော့ပေါ့နော်ဒီလူဆိုတော့တကုန်တိုင်းဒီမှာတော့သူတို့တကုန်တိုင်းပွဲလုပ်ပြီးဆိုလို့ရှိရင်တကုန်အဲဒီလူပွဲလုပ်ပြီးဆိုလို့ရှိရင်အဲဒီလူတွေလောက်တဲ့ချိန်မှာဒီတောင်းတွေတော်တွေရှိတယ်အဲ့ဒီမှာသူတို့ပူဆော်ပတ်တတ်တဲ့စစ်စင်တွေလောက်လို့ရှိတယ်ဥပမာကျွန်တော်ပြောမှဆိုလို့ရှိရင်တော့ဒီကျွန်တော်တို့ဒီမော့ဆူတောင်ဆိုလို့ရှိရင်လည်းဒါရွေးရတဲ့လေးနေစီမံခက်ခွဲတဲ့တောင်တွေပဲအဲဆိုတော့တကုန်းနဲ့ပူဇော်ပတ်တဲ့ချက်ကလာဒီမှာအဲ့ဒီတောင်တွေဟိုဒီရတီကလာမှာတော့ပူဇော်ရတယ်အဲတော့တကုန်းနဲ့ပွဲကလာဆိုလို့ရှိရင်March April May ပေါ့အဲ့ဒီ3လတွေ့ထဲမှာကျပါတဲ့ချက်ဆိုလို့ရှိရင်အဲ့ဒါကိုတွားပြီးတော့ပူဇော်ပတ်တယ်အဲ့ဒါရွေးရတဲ့လေးနေကျွန်တော်တို့မိတွေစီမံခက်ခွဲတဲ့ဟာအဲ့ဒါတကုန်းနိုင်ဒီပွဲတွေမှာရွာတိုင်းလို့လို့ဒီတကုန်းနိုင်မိနေရဆိုတော့တတ်မှတ်ထားပြီးသားရှိတယ်ရွေးရဒလိထုံတန်းရကရားပြည်နယ်အတွင်းမှာရှိတဲ့ဌာနေတိုင်းရင်းသားတွေရဲ့မြေယာအပေါ်သမတ်ချက်တွေထဲကတချို့ကိုပြောပြသွားတာပါ။ဤလူမြေ၊ကေမြေတွေအပြင်ဘိုးဘွားပိုင်မြေ၊တောင်ရမြေတွေ၊ကြေးရွာပိုင်စကြက်မြေတွေ၊ရေထွက်မြေ၊ဘုံမြေစသဖြင့်မြေယာအမျိုးမျိုးရှိပြီးတော့ကရားပြည်နယ်အတွင်းမှာမြေလွတ်မြေလက်မြေရိုင်းဆိုတာမရှိဘူးလို့ဒေသခံတွေကပြောပါတယ်။မြေလွတ်မြေလက်မြေရိုင်းလို့ပြောတဲ့နေရာတွေမှာကဥမာဟိုဒီကြောက်တောင်တွေပဲရှိတဲ့နေရာတွေကတော့လေဟိုစိုက်လို့လည်းမရအောင်လေနော်ဒါအဲ့နေရာလေသူတို့ကထိန်းထားတယ်ဒါဟိုဒီရတူးထူကောင်းမှုဖို့ဆိုပြီးတော့မှတစ်တော်တွေထိန်းထားနိုင်ရှိတယ်အဲ့ဒါရွေးတလိနေနဲ့ထိန်းထားဟာဒီပဲဆိုတော့အခုမီလူမီလာမီရိုင်းဟိုဖြစ်လာတယ်လို့ပြောတဲ့နေရာမှာကအဲ့ဒါဒီကကျွန်တော်တို့အတွက်ရွေးတလိနေနဲ့လို့တဲ့ area ကပြည်ပြချင်းလာနိုင်တဲ့အနေထားမျိုးရှိနိုင်တယ်ပြီးတော့မှကြီးရွာဒီမှာကပုံစံခုံတော့ပုံစံတရားငါတို့ရှိတဲ့နေရာတွေမှာအများကြီးရှိတယ်အဲ့နေရာဒီကကျွန်တော်တို့ရွေးတလိနေနဲ့ဆက်ဆက်ဘာဒီဥပဒေမရှိကြတဲ့ software ခိဆက်ဆက်ကြတဲ့ grenade လို့မဖြစ်လာကြတဲ့ဒါစီမံထားပြီးသားရှိတယ်ပေါ့နော်အခုခါမှာတော့မြေလွတ်မြေလက်မြေရဲ့ဥပဒေအရကရားပြည်နယ်အတွင်းကဒေသခံတွေရဲ့မြေယာတွေဆုံးရှုံးရတော့မဲ့အနေအထားမျိုးတွေဖြစ်လာနေတဲ့အတွက်စိုးရိမ်နေကြပါတယ်ကရားပြည်နယ်ဖရူဆိုမြို့နယ်အတွင်းမှာရှိတဲ့ရာအေဘရာကျေးရွာအုပ်စုခိုဘာကျေးရွာမှာတနေရာမိုးဆူကျေးရွာအုပ်စုမိုတီတိုကျေးရွာမှာတနေရာမြို့မကျေးရွာအုပ်စုလောကြကျေးရွာမှာတနေရာမြေလွတ်မြေလက်မြေရဲ့ဥပဒေအရလုတ်ပိုင်ခွင့်ရှောက်ထားမှုတွေရှိနေတယ်လို့ဒေသခံတွေနဲ့ဒေသအတွင်းမှာရှိတဲ့မြေယာအရေးလှုပ်ဆောင်နေသူတွေကပြောပါတယ်အဲ့လိုမျိုးရှောက်ထားမှုပေါ်ကန့်ကွက်ကြောင်းသက်ဆိုင်ရာဌာနဆိုင်ရာအစဉ်အဆက်ကိုမေလ31ရက်နေ့ကကန့်ကွက်စာပေးပို့ခဲ့ကြပါတယ်အခုမြင်နေရတဲ့မြေနေရာကတော့လောကြကျေးရွာတွေကဒေါက်ခင်မူးနင်းဆိုသူကရှောက်ထားတဲ့မြေနေရာပဲဖြစ်ပါတယ်။ဒီနေရာဟာဘိုးဝါပိုင်နယ်မြေလည်းဖြစ်လက်တလောအနေထားရတောင်ရစိုက်ပျိုးဖို့မြေစည်းလွှာမကောင်းသေးတဲ့အတွက်တောင်ရစိုက်ပျိုးရေးလုပ်ငန်းကိုခေတ္တရပ်နားထားရတဲ့မြေလည်းဖြစ်ပါတယ်။အကျင်းကဘယ်လောက်ရှိလဲ။ကျွန်တော်တို့ဒေသမှာမြေလူမြေလမ်းမြေရဲဆိုတာမရှိလို့ရှိပြတော့ရရှိတယ်။အဲဟာတော့သူတို့ကျွန်တော်တို့ရှိပြတော်ရာကဒီမြေမဘတိမထဘောနော်အဲဒီတနေရာပြင်တော့ထတဲ့နေရာထရှိလေရဲအဲ့လိုမျိုးလို့တော့မဘတိမထလို့သူတို့ဖဲကမြေလူမြေလာမြေရဲ့ပေါ်လာတဲ့ခြေကတော့သူတို့မြေလူမြေလာမြေရဲ့သူတို့အဲ့လိုတတ်တမနေရဘောနော်ကျွန်တော်တို့အတွေ့ကတော့အရင်နားတယ်ဒီမြေကမြေလူကျွန်တော်တို့မြေကမြေလူမြေလာမြေရဲ့မဟုတ်ဘောနော်လောကြကျေးရွာကတော့လွန်ခဲ့တဲ့နှစ်ပေါင်း300ကျော်ခန့်ကလေးကနေတည်ရှိခဲ့တဲ့ကျေးရွာတစ်ရွာဖြစ်တယ်လို့ဒေသခံတွေကပြောပြကြပါတယ်။သူတို့ရဲ့ဒေသမှာကိမြေ၊ဤလူမြေ၊တောင်ရမြေ၊ရွာမြေ၊စကြက်မြေ၊ရေထွက်မြေ၊ရွာပိုင်ဘုံမြေနဲ့ကျေးရွာ area နဲ့နိမိတ်တွေရှိတယ်လို့ဆိုကြပါတယ်။ဒေါက်ခင်မိုးနင်းကတော့လောကြကျေးရွာတွေကမြေယာဧက 8.53 ဧကကိုရှောက်ထားခဲ့ခြင်းဖြစ်ပါတယ်။
တာပြေမူတီတိုကျေးရွာတဲ့ကရိုးရတလေအစင်လာရဘိုးဘွားပိုင်မြေဖြစ်တဲ့ဧက 51.26 ဧကရှိတဲ့မြေကိုရှောက်ထားတဲ့အတွက်ဒေသခံတွေကလည်းကန့်ကွက်ထားကြပါတယ်မြေလွတ်မြေလာလာရှောက်ထားတဲ့ပုံမှန်ကျမတို့စိုးရရတာကသူတို့တရားပိတရားဒီတရားရှောက်ရနော်တရားရှောက်အဲတရားပိတရားလာရှောက်လာလို့စကျမတို့လောက်စားကိစ္စဖို့နေရာမရှိတော့ကျမတို့တတ်သမီးအတဲနေရာမရှိတော့ဘောလားနော်တတ်ကျမတို့လောရမဲဟဝစာအတွက်အကဲကဲရှိရပါတော့ကျမတို့အတွက်အဲကကအခုရင်းနေတာတော့တတူလက်သမားကျမတို့တတူလက်သမားအလောပဲလောရဆိုတော့ဒီမြေရပါသွားလို့ရှိကျမတို့လောဆရာမရှိတော့စားဆရာလည်းမရှိတော့မူတီတို့ကြေးရွာရဲ့မြေကတော့ဒေသခံတိုင်းသားတွေဖြစ်တဲ့ကယောတိုင်းသားတွေရဲ့ရိုးရဒလိယင်ကြီးမှုအရအရေးကြီးတဲ့မြေနေရာဖြစ်ပါတယ်တောင်ရခုတ်ချင်းတောလိုက်ချင်းရိုးရအရာပူဇော်ပတ်သက်မှုပြုလုပ်တဲ့နေရာဖြစ်တဲ့ပြင်ကျေးရွာရဲ့လူမှုရေးကိစ္စရနဲ့တခြားရွာတရွာနဲ့တရွာသားကိုချိတ်ဆက်သွားလာရေးအတွက်အသုံးပြုတဲ့မြေနေရာလည်းဖြစ်တယ်လို့ဒေသခံတွေကပြောပြကြပါတယ်ခိုးပါကျေးရွာမှာတော့ဥမြင့်မမောင်ကဧကနယဥမျိုးတန်နိုင်ကဧက 56.56 ဧကကိုမြေလွတ်မြေလက်မြေရဲဥပဒေအရလောက်ကန်ခွင့်လျှောက်ထားတယ်လို့သိရပါတယ်ကျွန်တော်ဒီမြင်နေရကလပရှက်စရီလေးကောင်းတယ်တော့စနစ်တကျကျွန်တော်ဆက်ပြူးရအချိန်ချဖို့လဲကျွန်တော်အခုစိတ်ဆာထနေတယ်ကော်ဖီစိုက်မယ်တော့ဟာလေကြာပြီးစိုက်မယ်ငါပြောပြီးစိုက်မယ်အဲ့ဒါကျွန်တော်ကလို့စီစီထားတယ်တော့တဖဲမှာလဲကျွန်တော်ဖုတ်ဖွားခိပေါ့ရွှေပြောတော့ရလဲဖြစ်နေကျွန်တော်အချိန်ချတယ်ဒီရွှေပြောတော့ရနဲ့သူနဲ့ပေါ့နော်သူတို့လာတိတ်ပြက်မယ်ဆိုရင်တော့ကျွန်တော်တို့ကအဲ့ဒီဆက်ပြူးရရဲ့အခက်အခဲရှိသွားမယ်တော့ရွှေပြောတော့ရလဲကိုပြီးပေါ့အဲ့ဒါရှိတယ်မြေလွတ်မြေလက်မြေရဲ့ဥပရေယဖရူဆိုမျိုးနဲ့တွင်ကဒေသခံဌာနေတိုင်းသားတွေပိုင်တဲ့မြေယာတွေကိုတင်စီဖို့အတွက်ဆောင်ရွက်နေခြင်းဟာမဖြစ်သင့်ဘူးလို့လည်းအရက်ပတ်လူမှုအဖွဲ့အစည်းတွေကထောက်ပြထားကြပါတယ်အုံနေရာမှာရှောက်တဲ့လူတွေကဒီဒေသခံမဟုတ်ဘူးမြို့မအုပ်စုထက်မှာရှောက်တဲ့ပုဂ္ဂိုလ်ကကုမ္ပဏီတခုရဲ့ဒါကုမ္ပဏီပိုက်ရှင်ပေါ့နော်တယောက်ကရှောက်တယ်နောက်ပြီးတော့မှဒီမော်တီတူနားမှာရှောက်တဲ့ပုဂ္ဂိုလ်ကဟိုစစ်တပ်ကအရာရှိတယောက်နောက်ပြီးတော့မှဒီရိုက်ပရာအုပ်စုထက်ကတယောက်ဆိုလို့ရှိလဲအစစ်တပ်အရာရှိတယောက်ပဲဆိုတော့ဒီဟာဒီကမြေလွတ်မြေလက်မြေရိုင်းဖြစ်တယ်ဆိုပြီးတော့မှဒါလာရှောက်ကြတာပေါ့အဓိကသူတို့လောက်မှာတော့ဒီမြို့မအုပ်စုဆိုရင်အဲကျွန်တော်တည့်ရတလောက်ဆိုသူတို့ကဥယျာဉ်ခြံနဲ့လုပ်မယ်။နောက်ပြီးတော့မှဒီမော်တီတိုနာနဲ့ရိုက်ပရာနာမှာတော့ဒါအဲလူပြောနေရှိပြီးနေဆိုင်ဆိုတော့အဲ့လိုဟိုရှောက်ထားတယ်ကျွန်တော်တွေ့ရတယ်။ကျွန်တော်တို့ဒီဒေတာမှာကမြင်လွတ်မြင်လက်မြင်ရိုက်ဆိုတာကျွန်တော်တို့စီမှာမရှိဘူးပေါ့။ဒါဥပဒေကသူ့ဟာသူမြင်လွတ်မြင်လက်ပါလို့သူ့သူဘယ်လိုပဲတတ်မှာပေါ့နော်။ကျွန်တော်တို့ဒီမှာရှိနေတဲ့တိုင်းသားလူမျိုးစုတွေကကိုယ့်ရဲ့ဒလေထုံတာအရာပေါ့နော်မြို့ဖလာအရာအဲလောက်ကင်နေတဲ့ညီမန္တမြကဒါသူ့ပိုက်ရှင်နဲ့သူရှိတယ်။အမတောင်တလောဆိုတာတော့မှဒါသူ့ပိုက်ရှင်နဲ့သူရှိတယ်။ဟိုမြေလုံးမြောင်မြဲဥပဒေမလဲပြတ်ထားတယ်ရှိရေးထားတယ်ရှိတယ်။မီတူမဆိုးရှောက်လို့ရတယ်ဆိုပြီးပြတ်ထားတယ်။ဆိုတော့မီတူမဆိုးရှောက်လို့ရဆိုတော့ဟောနေပြီးတော့မနေရလဲလာရှောက်လို့ရတယ်ဆိုတော့တဘောပဲ။ဒါထန်နေတိုက်တက်ဒီတာမဟုတ်လေလဲရှောက်လို့ရတယ်ဆိုတော့တဘောပဲ။ဆိုတော့ဟိုထန်နေတိုင်တာကဒီတက်ခါရခွေပြုတ်ဒီဖြစ်စင်ခွေပြုတ်ဒီဖြစ်စင်ရှောက်လို့ရဆိုပဲဆိုရက်ပေါ်ပဲဒါအကေရွတ်တာကျွန်တော်တို့တိုင်တာဒီတာမှာရှိတဲ့လူတွေကမတိဘူးနားမလည်ဘူးဆိုရင်ဒါပါမှာပဲဆိုတော့ကျွန်တော်ပြောရတာတခုကတော့ကျွန်တော်တို့မြင်လို့မြင်လာမြင်ရဲကြောင့်ကျွန်တော်တို့ရဲ့ထန်နေတိုင်တာတိုင်တာတွေတောင်မရှိတဲ့မြေရောက်ကိုအကြီးကျယ်ချစ်ကြောက်မှုခံရတယ်လို့ကျွန်တော်ဒီလိုပြောချင်တာဒီချင်းတွေကြောင့်ဒေသတွင်းမှာရှိတဲ့အရက်ပတ်လူမှုအဖွဲ့အစည်းတွေမြေယာအေးတောင်သူတွေအေးလှောက်ဆောင်နေကြတဲ့အဖွဲ့အစည်းတွေနဲ့ထန်နေတိုင်တာတွေကမြေလွတ်မြေလက်မြေရဲ့ဥပဒေကိုဖျက်သိမ်းပေးဖို့တောင်းဆိုခဲ့ကြတယ်လို့ပြောပါတယ်ဥတော်ကိုယ်စားလှယ်တယောက်ဖြစ်တဲ့ဆိုပေမဲ့လည်းတချို့ဥပဒေတွေကဒါမတရားတာတွေရှိတယ်။နောက်ပြီးတော့မှကျွန်တော်တို့လူထုတွေကိုအကာအကွယ်ပေးတဲ့ဥပဒေတွေမဟုတ်တဲ့ခါကျတော့ဒီအတွက်လည်းကျွန်တော်လွတ်တော်ကိုယ်စားလှယ်တယောက်အနေနဲ့ဒါကိုလည်းကျွန်တော်တိုက်ဖြတ်ချင်တယ်။ဒါပေမဲ့ကျွန်တော်တာဝန်ယူထားတဲ့ပြည်နယ်လွတ်တော်ကိုယ်စားလှယ်ဆိုတာ
အာလုံးတည်တဲ့တိုင်ပေါ်တော့တောင်ရှိချေကဥပဒေပေးထားချက်ရစရတက်စရနှစ်ဆိုပြီးတော့မှခွဲထားရရှိတယ်ဆိုတော့ကျွန်တော်ပြင်တဲ့အစ်စ်ကိုလောက်ပိုက်ခွင့်နည်းနည်းပဲပေးပြီးတော့မှပြတော်စုအစ်စ်ကိုလောက်ပိုက်ခွင့်နည်းနည်းပေးထားတဲ့အပေါ်မှာဒါကျွန်တော်တို့အတွက်လူထုကိုကူစားပြုပြီးတော့မှဒီဥပဒေကိုပြင်ဆင်ကြောင်းလဲတဲ့နေရာမှာလဲကျွန်တော်တို့အတွက်ဟာတအများရှိတာပေါ့ ဒီအခြေအနေတွေကိုလွတ်တော်မတယောက်အနေနဲ့စူးစမ်းဆောင်ရွက်နေပေမဲ့လည်းအဟန့်အတားတွေအများကြီးနဲ့ရင်ဆိုင်နေရတယ်လို့ဆက်ပြီးပြောပါတယ်။ဟိုကျွန်တော်တို့ဒေတာမှာကဆွေးပြောင်းတောင်ရတဲ့အများပြားရှိတယ်။နောက်ပြီးတော့မှဆွေးပြောင်းတောင်ရမဟုတ်တာတော့မှဟိုအမြင်နဲ့တောင်ရလုံနေတဲ့ဟာတော့ပုံစံကူမရှိတဲ့ဟာလည်းအများကြီးရှိနိုင်သေးတယ်။ဆိုတော့ပုံစံကူမရှိတဲ့နေရာတိုင်းကိုမြေလွတ်မြေလမြေရ
เนี่ยตะกั่วกะตุปัยสินชื่อเดมีชื่อสู่ล่ะก็ดีจี้หว่าดีปอกจีก็อติมาปิ้วจ๋าล่ะบ่เลยสรเอาอดีปอมาดีอุบดีอาภิดีดิเลทุฏฐะอะยะเมียปัสสัมมุลาปิรมะฉิเผ็ดตะลุผิดตัวล่ะบ่สรดีมิลุมินลาเนี่ยยายปิสินปิเรนอกมาปูปิรมะจรเราซุยเสียชื่อบาเลยสรเราอูตาวยาริเลยาริลောက်ทาปิรมะปอกษากูมีชื่อสู่ลุชื่อดามิลุมินลาเนี่ยยายกูจุ่จ่อเลยสู่ปิรมะอุบดีกะจรเราโห တမရတဲ့အတွက်ပေါ့နော်ဒါကျွန်တော်တို့လည်းဥပဒေအရရေယူခါရနိုင်တဲ့အနေအထားမျိုးမှာရှိတယ်မြေလွတ်မြေလတ်မြေရဲ့ဥပဒေပုံမှန်30ကကြီးမှာတော့ဒီဇဲဥပဒေစီးမြင့်တွေနဲ့ညီတောင်ရလုတ်ပိုင်ခွင့်ပေးအပ်ထားတဲ့မြေတွေဒေသခံတိုင်းသားတွေရဲ့ရိုးရာယဉ်ကျေးမှုဓလေ့ထုံးနှံအစဉ်လာအရတတ်မှတ်ထားတဲ့မြေတွေအများပြည်သူနဲ့တိုင်းသားတွေရဲ့ဘာသာရေးလူမှုရေးပညာရေးကျန်းမာရေးနဲ့လမ်းမဆ
ပါတယ်ဒီ2012လမ်းမြဥပဒေရဲ့မြလူမြလမြရဲ့ဥပဒေကကျွန်တော်တို့တိုက်တက်ဒီတက်မှာအဓိကဟိုစူဂျူအချူစူဂျူရဖြစ်လာစေတာကကျွန်တော်ရိုးရာဒလိပတ်ဆိုင်မှုလဲတော်တော်လေးဆက်ချလာတယ်ပြီးတော့ကျွန်တော်တို့ရဲ့ရိုးရာဒလိအတိမပြည့်ထားတဲ့တောင်းတွေအဲတောတွေနောက်ပြီးတော့မြစ်ချောင်းတွေအင်းအိုင်တွေနေရာတွေကိုလဲဟိုကျူးကျော်တယ်လို့ကျူးကျော်တယ်ပေါ့ကျွန်တော်ဒီလိုပဲမြင်တယ်ဆိုတော့ကျွန်တော်တိုင်းတက်တွေတက်မှာသူဟိုဟိုးဘောဘဆက်ဆက်တဲ့ကမြညာစီမခခွဲမှုပါဆိုင်မှုအနေနဲ့သူတစ်ချိန်တစ်ချိန်ကြည်တော့လောက်ခတဲ့ဒလင်းထုံတာတွေလဲစိတ်နောက်ပြီးတော့စောကားတော့လို့ကျွန်တော်မြင်တယ်မြင်လို့မြင်လက်မြင်ရစီမံခန့်ခွဲမှုဥပဒေရဲ့အားနည်းချက်ဟာခရိုနီတွေစီးပွားရေးလုပ်ငန်းရှင်ကြီးတွေအတွက်နေရာလုပ်ပိုင်ခွင့်ပိုင်ဆိုင်ခွင့်လျှောက်ထားဖို့အားပေးတဲ့ဥပဒေတရက်လို့ဖြစ်လာနေပြီးရိုးရာဒလိထုံတဲ့အရာနေရာစီမံခန့်ခွဲမှုတွေကိုဥပိ္ပခါပြုလိုက်တဲ့အခြေအနေမျိုးကိုတွန်းပို့နေတယ်လို့ဆိုကြပါတယ်။နေရာနဲ့ပတ်သက်ပြီးတော့မူဝါဒတွေဥပဒေတွေရေးဆွဲရမှာနိုင်ငံတကာစံချိန်စံနှုန်းတွေနဲ့အညီရေးဆွဲရမှာဖြစ်တယ်လို့လက်ရှိမြေယာပြဿနာဖြေရှင်းခြင်းငြိမ်းချမ်းရေးတည်ဆောက်ရေးအမျိုးသားပြည်နယ်တည်မြဲရေးဖြစ်စဉ်တွေကိုအထောက်အကူပြုမဲ့မြေယာမူဝါဒတွေကိုရေးဆွဲကြဖို့တိုင်းသားတွေဘက်ကတောက်လျှောက်ထောက်ပြခဲ့ကြပါတယ်။တရားမျှတမှုမရှိတဲ့ခင်းနဲ့လွန်ညီမှုမရှိတဲ့မြေယာဥပဒေတွေကိုဖျက်သိမ်းနိုင်ရေးတန်းတူရေးနဲ့တိုင်းသားပြည်သူရဲ့ရေရှည်တည်တံ့တဲ့မြေယာပိုင်ဆိုင်မှုမြေယာစီမံခန့်ခွဲနိုင်မှုနဲ့မြေယာအသုံးချမှုစနစ်တွေအတွက်ကိုပိုင်ပြဋ္ဌာန်းခွင့်အမခန့်ချက်အပြေဝရှိတဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ကိုအခြေခံတဲ့မြေယာမူဝါဒတွေဖြစ်ပေါ်လာဖို့အတွက်တိုင်းသားတွေအားလုံးကမျှော်လင့်နေကြတာဖြစ်ပါတယ်ရှင်။